ตอนนี้ล่ะเนี่ยชิมแปงกะซ้าแค่แล้วบูตันพรีเมียร์ลีกปวยเส้น10แยกปวยเส้นตะบวยဖြစ်อองจอนายแยกดรากไลอา FC เต็งหา BFF Academy เต็งนี่ชิมแปงกะซ้าตั๋วแค่บ่าละอสุวาปวยเส้นมาอองจอนายกะดรากไลอา FC เต็งแยกไตซีเนียร์นี่ปวยถั่วละแค่บ่าละပွဲကစားချင်း12မိနစ်မှာပြိုင်ဖက်နောက်ခံလူစီအနေဘောလုံးလူယူပြီးအောင်ကျော်နိုင်ရဲ့ပေးပို့ချက်ပြိုင်ဖက်နောက်ခံလူတွေရှင်ထုတ်နိုင်ခဲ့ပါတယ်ပွဲကစားချင်း14မိနစ်မှာ BFF Academy အတင်းဦးဆောင်ကိုစတင်ရရှိခဲ့ပါတယ်ပွဲကစားချင်း38မိနစ်မှာအောင်ကျော်နိုင်ရဲ့ဝေကန်ချက်ပြိုင်ဖက်ဂူရမာဖန်ယူနိုင်ခဲ့ပါတယ်ပွဲကစားချင်းမိနစ်40အရောက်မှာအတင်းဖော်ရဲ့ပေပို့မှုကနေအောင်ကျော်နိုင်ကလက်လက်ပပခေါင်းတိုက်တွင်းယူသွားခဲ့ပါတယ ဝေကစားချင်း59မိနစ်မှာအောင်ကျော်နိုင်ဘောလုံးလက်ထွက်ပြီးဂိုးရရှိရန်ကြိုးစားခဲ့ပေမဲ့ပြိုင်ဖက်နောက်ခံလူတွေကာကွယ်နိုင်ခဲ့ပါတယ်ဝေကစားချင်း63မိနစ်မှာအောင်ကျော်နိုင်ရဲ့ပေးပို့မှုကနေအတင်းဖို့အပိုင်ကန်ခွင့်ရရှိခဲ့ပေမဲ့လဲချော်သွားခဲ့တာကြောင့်နိနာသွားခဲ့ရပါတယ်ဝေကစားချင်း68မိနစ်မှာအောင်ကျော်နိုင်ကပြိုင်ဖက်နောက်ခံလူ3ဦးကိုကြော်ဖြတ်ပြီးဂိုးကန်တွင်ခဲ့ပေမဲ့ဂိုးတိုင်ထိသွားခဲ့တာကြောင့်နိနာသွားခဲ့ရပါတယ်ပွဲကစားချင်း85မိနစ်မှာပြိုင်ဖက်နောက်ခံလူထံမှဘောလုံးလူယူပြီးအောင်ကျော်နိုင်ရဲ့ပေးပို့မှုကနေဒရက်လိုင်ယာ FC တင်အနိုင်ကိုရရှိသွားခဲ့ပါတယ်နောက်ပိုင်းပွဲကစားချိန်တွင်မှတစ်ဖက်နဲ့တစ်ဖက်ကိုထပ်မံတွင်ယူနိုင်ခြင်းမရှိတာကြောင့်ပွဲပြီးမှတော့အောင်ကျော်နိုင်ရဲ့ Drug Liar FC တင်ဟာ BFF Academy တင်ကိုငိုးကိုဖြစ်အနိုင်ရရှိသွားခဲ့ပါတယ်အဆိုပါပွဲစဉ်မှာအောင်ကျော်နိုင်ကတကူတွင်ပြီးတကူဖန်တီးနိုင်ခဲ့တာကြောင့်ပွဲစဉ်ရဲ့အကောင်းဆုံးကစားနမစုကလည်းရရှိသွားခဲ့ပါတယ်ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်